girls with their nails done. Okay, ကျွန်တော်ဒီကြိုးရီမှာဆိုရင်ဘာကြောင့်တင်ဆက်ပေးရမလဲဆိုလို့ရှိရင်ဒီ business iOS command ပေါ့เนาะဒါတော့ now topic တစ်ခုဖြစ်သွားပြီပေါ့ဒီမှာဆိုရင် iOS business configuration နဲ့ပတ်သက်ပြီးတော့တင်ဆက်ပေးမယ့်အကြောင်းအရာဖြစ်ပါတယ်တော့အရင်ကြိုးရီမှာဆိုရင်ဘာလဲဆိုရင် ethernet lan switching concept ပေါ့เนาะအဲ့အကြောင်းတင်ဆက်ပေးပြီးသွားပြီအခုဒီမှာဆိုရင်ဘာလဲဆိုရင် business iOS command ပေါ့ okay business iOS command တွေမပြောတဲ့အခါမှာကျွန်တော်ဒီ router တွေ switch တွေဟာအရင်ဆုံးပေါ့เนาะကျွန်တော်ဒီ computerOh, any A plus C by 10 and I may want not. The computer jaw is a bit like the computer in my CPU run a jaw with Lila. I want not. And I may the Cisco device you have your Lila measure the Cisco device but that the operating system is she may be the hardware commonality. But not I will have your Lila. Okay, the master you know, George and I about this way Cisco master a Cisco device in my bar. She does way I was read the operating system she have not the I wish you got internal operating system.Okay, Cisco device alone, a lot of solution. iOS go, a low solution. Timmy, you don't want. Now, general, buy net resolution. The computer must be Windows, Linux, to Mac OS. So, sorry, OS and you sorry, my issue do you be the OS Timmy, you want not the one room you be the Cisco device router system as well. The iOS rest the software will don't be your ma, I don't do ya. Okay, that by the way, the operating system of your web or not, the device in my bed don't know. Okay, anybama, I was a muse, sorry, my issue. Yeah.The iOS ASA, iOS AZ, NSOA. So, the way I do iOS amusing, I see you, but not a level. The Linux to window room was with you, but it's a good time. iOS ASA, AZ, NSOA. So, the way iOS amusing, I see you, but I have Pama Quarters way, and I price my tone. iOS got the mu, data center, my tone, the switch route I see, but not through them up by iOS got the mu, the analyze my tone, switch route I'm a body, iOS here to mu.ဆောင်းတဲ့ပြအဲ့လိုမျိုး iOS အမျိုးအစားတွေအများကြီးရှိရပါတော့ဒီမှာဆိုလို့ရှိလို့ရှင်ဒီ enterprise router switch မှာပါတဲ့ iOS အမျိုးအစားနဲ့ data center switch တွေ router မှာပါတဲ့ iOS အမျိုးအစားနဲ့ကတူမှာမဟုတ်ဘူးဒါဆိုရင်မျိုး iOS တွေမျိုးကွဲတွေအများကြီးရှိရဆိုရတယ်သိရမယ်ဒါပေမဲ့အဓိကအားဖြင့် switch တွေ router မှာပါတယ်ဆိုရင် iOS firmware ပါတယ် iOS နဲ့တင်ပြီးတော့မှအသုံးပြုလို့ရတယ် okay ဒါဆိုရင် operating system အကြောင်းပေါ့နော် Cisco switch တွေ router မှာနောက်တစ်ခုကျတော့ component component ကဘာပါလဲဆိုရင်ပုံမှန်အတိုင်းပဲသူ့မှာပါတယ်ဆိုရင် CPU ပါတယ်flash ပါတယ် ram ပါတယ် rom ပါတယ် nvram ပါတယ် interface ပါတယ် console board ပါတယ်ဒါဆိုရှင် flash ကကြတော့ဒါ ios ကို store လုပ်ဖို့အတွက်သုံးတယ်ဒီမှာ operating system ပေါ့နော်အဲ့ဒီ operating system ကို store လုပ်ဖို့အတွက် ios ဆိုတာသုံးတယ် ram ram ကြတော့ဘာလဲဆိုရင် running config တွေ running process တွေကိုဟိုတင်ထားဖို့အတွက်အသုံးတယ်ပေါ့နော်ဒါဘာနဲ့တူလဲဆိုရင်ကျွန်တော်ဒီ router switch တွေ configuration တွေကိုဆိုကြပါစို့ vlan ဖန်တစ်ခုစောက်တယ်တို့ engrb on တယ်တို့ osp app တွေ on တယ်ဆောက်တဲ့ပြအဲ့လိုမျိုး configuration လုပ်တဲ့ configuration file ကိုဘယ်ပုံမှာတင်ထားလဲဆိုရင်ဒီ run ပုံမှာတင်ထားတယ်ဒါကြောင့်မို့ run ဒီအဲ့လိုမျိုး configuration လုပ်ဖို့ကျွန်တော်ဒီ running process တွေ running config တွေကိုအသုံးပြုဖို့အတွက်ဒီ run ပုံမှာတင်ပြီးတော့သုံးတယ် okay နောက်တစ်ခုကကျတော့ run run ကကျတော့ဘာလဲဆိုရင် boot လုပ်တာပေါ့နော်အဓိကအဖြစ်ဒီ Cisco device တွေမှာပေါ့နော် boot up ဖို့အတွက်ကြောင့်မို့ဒီ boot program ကိုဘယ်မှာသုံးလဲဆိုရင်ဒီ run ပုံမှာထားပြီးတော့တင်ထားတယ်ပေါ့ဒါကြောင့်ကျတော့ nvram nvram ကျတော့ဘာလဲဆိုရင် static configuration မှာဆိုတော့ဒီ ram မှာကျတော့ running configuration ပေါ့เนาะဒါကျတော့ running config ပဲရှိသေးတယ်အဲ့ဒီ running config ကိုဥပမာဆိုရပါတော့ကျွန်တော်တို့ဒီ microsoft application တခုသုံးနေပေါ့เนาะအဲ့ဒီ microsoft application ဒီသူကဘယ်ပုံမှာပဲ run နေရလဲဆိုရင်သူက ram ပုံမှာပဲ run နေရဒါပေမဲ့အဲ့ဒီ microsoft application ကိုဝက်ဆိုက်တွေပဲရိုက်ပြီးဝိုင်း data တွေပဲစိတ်လိုက်ပြီးဘယ်မှာစိတ်လဲဆိုရင်သူက hard disk မှာသွားစိတ်ရ okay ဒါကြောင့်မလို့ဒီ nvram မှာတော့ hard disk တော့မပါဘူးဒါပေမဲ့hard disk set တွေက non volatile run လို့ပြောရတဲ့အတွက်သူဒီဘာလို့ဆိုရင်အဲ့ configuration file ကိုဒီ running config ဆိုတဲ့ run နေရဲ့အတွင်းမှာ configuration file ကိုဗားလဲဆိုရင် hard disk လိုမျိုးသွားသိမ်းတဲ့နေရာတခုရှိရသူဒီဗားလဲဆိုရင် nvram nvram မှာအဲ့ running config ကိုသွားသိမ်းရင်သူကဘာလို့ခေါ်လဲဆိုရှင် static configuration လို့ခေါ်တယ် okay နောက်တစ်ခုကကျတော့သူကဘာပါလဲဆိုရင် interface တွေပါတယ် interface ကတော့ပြောစီရမလို့သူမှဒီ ethernet interface တွေပါတယ်ဒီအောက်မှာစီးလိုက်ရှင်ဒီမှာဒီ interface တွေခေါ်တာဒီမှာသူဒီ interface တွေဒီမှာ interface တွေပါတယ်ဒီမှာ interface တွေပေါ့နော်အဲ့လိုမျိုး ethernet interface တွေပါတယ်။ဒါဆိုရင် T1 T2 ဆိုရင်ဒါ1နဲ့သက်ဆိုင်တဲ့ interface တွေဒီ ethernet interface ဆိုတာ LAN နဲ့သက်ဆိုင်တဲ့ interface တွေကျွန်တော်တို့အများဆုံးအသုံးပြုတဲ့ interface တွေပေါ့နော်။နောက်တစ်ခုကကျတော့ဘာပါလဲဆိုရင် console board console board ကသူကဘာလုပ်ဖို့အတွက်လဲဆိုရင် device management လုပ်ဖို့အတွက်တော့လားဆိုကြပါစို့ factory default set တစ်လုံးဝယ်လာတယ်။ဟာ Cisco device တစ်ခုဝယ်လာတယ်ပေါ့နော်။သူမှာ IP device လည်းမပေးရသေးဘူး။အဲ့ဒီအချိန်မှာကို configuration လုပ်ချင်တယ်လုပ်ချင်တဲ့အခါမှာဘာမှတော့လဲဆိုရင်ဒီ console board မှာကြိုးထိုးပြီးတော့တောင်းတယ်။ Okay ဒါကြောင့်မို့ဒီ225ပေါ့နော်အဓိကအဖြစ်ဒီ225
ဒီဥစ္စာဒီဘာလဲဆိုရင်သူဒီဘာလဲဆိုရင်မမ်မိုရီအဲ့ဒီမမ်မိုရီပေါ့နော်မမ်မိုရီတစ်ခုပဲဖြစ်တယ်ပေါ့ security system မှာ configuration file ရှိရပေါ့ configuration file ကိုဘာလို့ ခေါ်လဲဆိုရင် running config လို့ခေါ်တယ် အဓိကပဲကျွန်တော်တို့ configure လုပ်ရတဲ့ဥစ္စာပေါ့နော် system မှာ ဟိုမှာ ဆိုရပါဆို interface တွေမှာ ip တွေပဲပေးတယ် ip တွေပဲဖြတ်တယ် စသဖြင့်အဲ့လိုမျိုး configuration လုပ်တဲ့ file ရှိရ အဲ့ဒီ configuration file ကိုဘာလို့ ခေါ်လဲဆိုရင် cisco device တွေမှာ running config လို့ခေါ်တယ် okay ဒါဆိုရင် Cisco router တလုံးဒီဘယ်လိုဘူးတက်လဲလို့မေးလို့ရှိရင်အဓိကအဖြစ် Cisco router တလုံးကို power ဖွင့်လိုက်ပြီဆိုတာနဲ့အဲ့ဒီ Cisco router မှာရှိရဲ့ဥစ္စာဒီဘိုင်းစေဘူးလောက်တာ program ကနေပြီးတော့ OS image ကို flash ထဲမှာရှာတယ်ပြောရမှာဆို D run ထဲမှာတင်ထားတဲ့ okay ဒီ flash ရှိရပါတော့ဒီဘူးလောက်တာ program ကဒီဘာလဲဆိုရင် D run ထဲမှာတင်ထားတာအဲ့ဒီ run ထဲမှာတင်ထားတဲ့ program လောက်တာကစပြီးတော့အလုပ်လုပ်တယ်လုပ်ပြီးတော့ခါမှာသူကဘာလို့လဲဆိုရင် flash ထဲမှာတင်ထားတဲ့ iOS image ကိုရှာတယ် okay အဲ့ဒီ OS ကို run လိုက်တယ် အဲ့ဒီ OS ကိုရှာတယ်ပေါ့နော် တကယ်လို့အဲ့ဒီ OS ကိုတွေးတဲ့အခါမှာအဲ့ဒီ OS ကိုဘာလဲဆိုရင် RAM ကိုကောက်ပြီးတော့တင်လိုက်တယ် ပြောရလို့ရှိရင် iOS ကိုအဲ့ဒီ RAM မှာပဲ run လိုက်တယ် ဒါဆိုရင် boot ဒါဆိုရင် Cisco device တလုံးဒီဘယ်လိုမျိုး boot တက်လဲလို့မေးရင် သူဒီပထမဆုံး boot လုပ်တာ program က run ထဲမှာရှိတဲ့ boot လုပ်တာ program က စပြီးအလုပ်လုပ်တယ် သူဒီဘာလဲဘာလုပ်လို့လဲဆိုလို့ရှိရင် OS image ကို flash ထဲမှာရှာရတယ် တကယ်လို့ flash ထဲမှာ OS image ရှိတယ်လို့ဆိုရင် အဲ့ဒီ OS image ကို RAM ပေါ်ဆွတ်တင်လိုက်တယ် ပြီးရရင် RAM ပေါ်မှာ အဲ့ဒီ OS image run တယ် ဒါဆိုလို့ရှိလို့ရှိရင် ဒီ Cisco device တလုံးဒီစပြီးတော့ boot လာမယ်ပေါ့ okay ဒါဆိုရင် ခုနကပြောခဲ့သလိုပဲ MV run ရဲ့ Cisco Cisco RAM မှာ Cisco device ရှိတဲ့ MV run ဆိုတာဘာကိုပြောရလဲ သူကဘာလုပ်လို့လဲဆိုရင် configuration file ကိုတင်ဖို့အတွက်ပဲ သူကတုံးတာ တကယ်လို့ကျွန်တော်တို့က configuration တခုခုကိုပေါ့နော် ဒီ switch တွေ router တွေမှာအလုပ်လုပ်တယ် ပြီးရရင် AUX ကို RAM ပေါ်မှာပဲတင်တယ် okay အဲ့ switch တွေအဲ့ကျွန်တော်ရောက်လိုက်တဲ့ configuration တွေဒီဘယ်ပေါ်မှာလဲရှိတယ်ဆို RAM ပေါ်မှာပဲရှိသေး တကယ်လို့ဒီ admin တယောက်ကဒီ router တွေ switch တွေကို device power off လိုက်မယ်ဆိုလို့ရှိရင် အဲ့ဒီ configuration file ဒီပြတ်သွားလိမ့်မယ် ဘာလို့ပြတ်သွားမလဲဆိုရင် သူဒီ RAM ပေါ်မှာပဲတင်ထားတဲ့အဲ့ဒါကြောင့်မလို့ RAM ရဲ့သဘောတရားဒီဘာလဲဆိုရင် သူက volatile ဆိုတော့သူကခဏပဲ store လုပ်ဖို့အတွက်တုံးတာအလုပ်လုပ်ဖို့အတွက် အဲ့ဒီ ဒီ power တွေပဲပိတ်လိုက်ပြီဆိုရင်အဲ့ဒီ RAM ပေါ်မှာတင်ထားတဲ့ data တွေဒီပြတ်သွားတော့ဒါဒီ computer basic knowledge ရှိမယ်ဆိုရင် ဒါဒီသဘောတရားဒီအတူတူပဲ ဒါပေမဲ့အဲ့ဒီ RAM ပေါ်မှာရှိရဲ့ configuration file ကိုမပြတ်သွားအောင်ဒီ Cisco device တွေကဘယ်မှာတင်နေဆိုလို့ရှိရင် MV run ထဲမှာတင်တယ်ဒါကြောင့်မို့ MV run ထဲမှာဒါဒီ running configuration file ပေါ်တော့ running process ကိုတင်လိုက်ပြီဆိုလို့ရှိရင် power ပိတ်ပြီ power ဖွင့်မယ်ကိုဒီ use site ဆရာမလို့ power ပိတ်ပြီးွားရေဆိုတော့အဲ့ဒီ configuration file ဒီဘာလဲဆိုရင် အဲ့ MV run ထဲမှာရှိနေလိမ့်မယ် RAM ပေါ်မှာတော့ပြတ်သွားလိမ့်မယ် ဒါပေမဲ့အဲ့ RAM ပေါ်က file ကို copy ကူးပြီးတော့ MV run ထဲမှာတင်ထားတဲ့အတွက်ကြောင့်မလို့ configuration file က power ပိတ်လဲပိတ်ပြီးပြန်ဖွင့်လဲရှိနေအောင်ပါပဲ okay ဘာကြောင့်လဲဆိုလို့ရှိရင် MV run ထဲမှာတင်ထားတဲ့အတွက်ကြောင့်မလို့ ဒါကြောင့်မို့ Cisco device မှာပါတဲ့ MV run ဒီသဘောတရားကိုစောင့်တယ် ဒါဆိုလို့ရှိရင် Cisco device တွေမှာပါတဲ့ component တွေအကြောင်းအနည်းချင်းသိသွားပြီပေါ့နော်နောက်ပြီးရင် Cisco device တွေကဘယ်လိုမျိုး run လဲပေါ့ပထမဆုံးသူတို့ဒီဘာလဲဆိုရင်ခုနကပြောသလိုမျိုး Cisco device ကဒါဘယ်လို boot တက်လဲပေါ့နော်အဲ့ boot မတက်ခင်သူတို့ကလောက်ရတဲ့ process တစ်ခုရှိသေးရဲ့အဲ့ဒါကဘာလဲဆိုလို့ရှိရင်ဒီ port ဆိုတဲ့ဥစ္စာ port ဆိုတဲ့ဥစ္စာကသူကဘာလောက်တာလဲဆိုလို့ရှိရင် port ဆိုတဲ့ process ကဘာလောက်တာလဲဆိုလို့ရှိရင် this is a process ပေါ့နော် discover the hardware component hardware component တွေကို तू discover လုပ်တယ် ပြီးွားရင် အဲ့ hardware component တွေက ကောင်းကောင်း အလုပ်လုပ်တယ် ဆိုတာကို तू ဒီဘာလဲဆိုရင် verify လုပ်တာ အဲ့ဆို ပထမဆုံး ကို Cisco device တစ်ခုကို power ဖွင့်လိုက်ပြီ ဆိုရင် तू ဒီဘာ အရင်ဆုံး အလုပ်လုပ်တာကို သိဖို့လိုတယ်ဆိုရင် port ဆိုတဲ့ process အလုပ်လုပ်တာကို သိဖို့လိုတယ် အဲ့ port ဆိုတဲ့ process ကဘာလဲဆိုရင် ဒီထဲမှာရှိနေတဲ့ hardware တွေပေါ့ ဒီထဲမှာရှိတဲ့ CPU flash RAM ROM NV RAM interface စတဲ့ဥစ္စာတွေဒီ ကောင်းကောင်းမွန်မွန် အလုပ်လုပ်လားမလုပ်လား ဆိုတာကို तू ဒီဘာလို့ဆိုရင် ပထမဆုံး discover လုပ်တယ် discover လုပ်ပြီးွားလို့ရှိရင် verify လုပ်တယ် သူတို့ဒီ ကောင်းကောင်း အလုပ်လုပ်နေလားမလုပ်နေလား ဆိုတာကို power ပေးပြီးတော့စမ်းကြည့်ရပေါ့ အဲ့ process ပြီးွားတဲ့အခါမှာ ဒုတိယ process အနေနဲ့ သူတို့ဒီဘာလို့လဲဆိုရင် boot process okay boot တက်တာဆိုတာတော့ သူဒီလိုမျိုးဒီ process အတိုင်းပဲ သူဒီ boot လုပ်တာ program နေ ပြီးတော့ flash ထဲမှာရှိနေတဲ့ OS image ကိုရှာတယ် အဲ့ဒီ OS image ကိုတွေ့လို့ရှိရင် RAM ပေါ်ဆွဲတင်တယ် RAM ပေါ်ကနေပြီးတော့ အဲ့ OS image ကို run တယ်ဒါဒီ boot process အဲ့ဒီ ဥစ္စာ ပြီးွားလို့ရှိရင် configuration လုပ်တင် အဲ့ configuration လုပ်တင်ရ ပါလဲဆိုရင် ဒီအရင်တော့ admin နေရာနေပြီးတော့ configuration လုပ်ထားတဲ့ file တွေရှိရယ် အဲ့ဒီ file တွေအတိုင်း ဖြစ်ဖို့အတွက်ကြောင့်မလို့ ဘာလို့လုပ်လို့လဲဆိုရင်ဒီ MV run ထဲမှာတင်ထားတဲ့ configuration file ကိုဘာလဲဆိုရင် RAM ကိုပြန်ပြီးတော့ဆွဲတင်တယ် ဒါဆိုရင် configuration လုပ်တင် ဒါဆိုရင် Cisco device တစ်ခုဒီဘယ်လို run လဲဆိုလို့ရှိရင် ပထမသူဒီ post process လုပ်တယ် hardware တွေကောင်းမကောင်း power ပေးပြီးစမ်းကြည့်ရယ် ပြီးရင် boot လုပ်တာ boot တက်တယ် OS image နဲ့ ပြီးရင် configuration လုပ်တင် ကို configuration လုပ်ထားတဲ့ data တွေကို RAM ကိုဆွဲတင်ပြီးတော့ run တယ် ဒါဆိုရင် Cisco device တလုံးဘယ်လိုလုပ်တယ်ဆိုတာကိုသိသွားပြီ Okay နောက်ဆုံးတစ်ခု တော့တကူပါလေဆိုရင် management of Cisco device ပေါ့နော်ဒါမှာ router လို့ရေးတာလားတကယ်တော့ router တွေမဟုတ်ဘူး switch ပဲဖြစ်ဖြစ် router ပဲဖြစ်ဖြစ်ပေါ့နော်
the factory default Cisco device လုံးကို management လုပ်မယ်ဆိုရင် तू ကဘာလုပ်လဲဆိုလို့ရှိရင်ဒီ user ဘက်မှာဘာလုပ်လဲဆိုရင် serial port လို့ရတယ်ဒီမှာကျတော့သူကဒီ laptop မှာဘာလို့ဒီပုံတော့မှာပြရ laptop ဒီဘာလို့ဆိုရင် serial port မရှိရတော့ကြောင့်သူဒီ USB ကနေပြီး serial ပြောင်းတဲ့ converter တစ်ခုကိုသုံးပြီးရုပ်ပြတာလားဒါပေမဲ့ကို laptop မှာ serial port ရှိရင် အဲ့ serial port ကိုတိုက်ရိုက်တက်ထွက်လို့ရတယ် okay အဲ့ဒီတိုင်းပဲ serial port တစ်ခုရှိရနောက်ပြီးရင်ဒီ Cisco device ဘက်မှာဘာပါလဲဆိုရင် console port ဆိုတာတစ်ခုပါ any console port ဒီဘာလို့ဖို့အတွက်သုံးလဲဆိုရင်သူဒီ only management ပေါ့နော် management လုပ်ဖို့အတွက်ပဲသုံးတာဆိုကြပါဆိုကိုယ့်ရဲ့ Cisco device ကအခုမှအသေးစိတ်ဝင်လာလားဘာ MB မှလည်းမပြည့်ရသေးဘူးဆိုရင် ဒီ device တွေတော့ဝင်လို့ရမှာမဟုတ်ဘူး okay အဲ့ဒီလိုဝင်လို့မရရင်ကိုက management လုပ်လို့မရအောင်ဆိုတဲ့သဘောတက်ရောက်သွားလိမ့်မယ်ဒါပေမဲ့အဲ့လို browser ကိုရှောင်ဖို့အတွက် Cisco device တွေမှာဘာပါလဲဆိုရင် console port ပါတယ်အဲ့ဒီမှာဒါဒီဘာလဲဆိုရင် row over joe လေးပေါ့နော် အဲ့ row joe တစ်ဖက်ကို console port မှာထိုးတစ်ဖက်ကဥစ္စာကိုယ့်ရဲ့ serial ပေါ့နော်ဒီ laptop မှာပါတဲ့ serial port မှာထိုး အဲ့လိုထိုးပြီးရလို့ရှိရင်ကိုဒီဘာလုပ်လို့ရပြီလဲဆိုရင်ဒီ Cisco device တဲ့ဝင်ပြီးတော့ configuration စလုပ်လို့ရပြီ။အဲ့ဆို IP တွေဘာမှမလိုဘဲနဲ့ကို laptop ဘက်က serial port နဲ့ဒီ Cisco device ဘက်က console port မှာထိုးပြီးရလို့ရှိရင်ဘာလုပ်လို့ရပြီလဲဆိုရင် configuration စလုပ်လို့ရပြီ။အဲ့မှာအဲ့ဒီ port ဘာလို့ခေါ်လဲဆိုရင် console port လို့ခေါ်တယ်သူဒီဘာလုပ်ဖို့လဲဆိုရင် management ပေါ့နော် manage device ပေါ့ဒီ device ကို management လုပ်ဖို့အတွက်ပဲအသုံးပြုတယ်။ဒါဆိုလို့ရှိရင်ဒီ Cisco device ကမှာပေါ့နော် iOS ဆိုတာဘာလဲသူရဲ့ component တွေကဘာတွေလဲဘယ်လိုဘူးတက်လဲပေါ့နော်ပြီးတော့ environment ဘာကြောင့်အသုံးပြုလဲဒီ browser ကြီးတစ်ခုလုံးကဘယ်လို run လဲပြီးတော့ရှိရင်ဒီ console ပေါ်ကပေါ့နော်ဘာကြောင့်အသုံးလဲပေါ့နော်အဲ့ဒါအကြောင်းလေးကိုဒီ tutorial မှာတက်ဆက်ပေးသွားတာဖြစ်ပါတယ်ဒီ tutorial မှာတော့ဒီလောက်ပါပဲနောက် tutorial မှာဆိုလို့ရှိရင်အာ Cisco business command တွေနဲ့ပတ်သက်ပြီးတော့စပြီးတော့လေ့လာကြည့်ပါမယ်